မြန်မာပဋိပက္ခကနယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေဖြစ်ပွားစေကြောင်းအင်ဒိုနီးရှားပြောကြားတဲ့သတင်းစစ်ကောင်စီ၄ကြောင်းတိုက်ခိုက်မှုကြောင့်၄လအတွင်းအရက်သား450ကျော်သေဆုံးတဲ့အကြောင်းနဲ့နိုင်ငံရေးအကျဉ်းသားတွေကိုအချိန်မီဆေးကုပွင့်ပေးဖို့ PPNM တောင်းဆိုတဲ့သတင်းတွေပါဝင်ဒီနေ့မနက်ခင်းသတင်းတွေကိုထုတ်လွှင့်သွားမှာပါရှင်မြန်မာပဋိပက္ခဟာနယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေဖြစ်ပွားစေတယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးမာဆူဒီကမနေ့ကပြောကြားလိုက်ပါတယ်နိုင်ငံတည်ငြိမ်ရေးကိုထိပါစေတဲ့မြန်မာပဋိပက္ခဟာအရှိတောင်အာရှဒေသတွင်လူကုန်ကူးမှုနဲ့အွန်လိုင်းလိမ်လည်မှုလိုနယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေကိုအပြစ်ပေးနေတယ်လို့ပြောကြားတဲ့အကြောင်းအန်တာရာသတင်းကဖော်ပြပါဗျ။လာအိုနိုင်ငံဗီယန်ချင်းမြို့မှာကျင်းပနေတဲ့အာဆီယံအရှိတောင်အာရှနိုင်ငံများအသင်းထိပ်သီးဆွေးနွေးပွဲပြင်ပမှာပြောကြားတာဖြစ်ပြီးစနစ်တကျဖွဲ့စည်းထားတဲ့နယ်စပ်ဖြတ်ကျော်ရာဇဝတ်မှုဟာအင်ဒိုနီးရှားအပါအဝင်အာဆီယံအဖွဲ့ဝင်နိုင်ငံအားလုံးနီးပါးအတွက်စိုးရိမ်စရာတစ်ခုဖြစ်လာတယ်လို့ပြောပါဗျ။လူကုန်ကူးမှုအွန်လိုင်းလောင်းကစားမှုနဲ့အွန်လိုင်းလိမ်လည်မှုလိုမှုကင်းတွေဖြစ်ထွန်းလာတာကိုအာဆီယံနိုင်ငံတွေကပူးပေါင်းပြီးတော့အင်ပြည့်အားပြည့်ကင်တွယ်ဖို့လိုအပ်တယ်လို့လည်းပြောပါတယ်ရှင်။ဒီနှစ်မေလကနေဩဂုတ်လအထိ၄လအတွင်းနိုင်ငံတဝန်းစစ်ကောင်စီက၄ကြောင်းကနေအကြိမ်1300ကျော်တိုက်ခိုက်ခဲ့တဲ့အတွက်လူ450ကျော်သေဆုံးပြီး820နီးပါးဒဏ်ရာရရှိခဲ့တယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ညံလင်းသစ်သုတေသနအဖွဲ့ကမနေ့ကကြေညာချက်ထုတ်ပြန်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာ105ရောက်နဲ့အများဆုံးသေဆုံးခဲ့ပြီးရခိုင်ပြည်နယ်က101ရောက်နဲ့ဒုတိယအများဆုံးသေဆုံးခဲ့တယ်လို့ဆိုပါရယ်။ဒါပြင်ဘာသာရေးအဆောက်အုံ62လုံး၊ကျောင်း28ကျောင်းနဲ့ဆေးရုံ16ခုပျက်စီးဆုံးရှုံးခဲ့တယ်လို့ပြောပါရယ်။စစ်ကောင်စီကလေကြောင်းကတိုက်ခိုက်တဲ့အခါဓာတ်ရုအစိပ်ပုံအသုံးပြုခဲ့တဲ့ဖြစ်ရပ်အနည်းဆုံး8ခုရှိခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေကပြောတယ်လို့လည်းဖော်ပြပါရယ်။ဓာတ်ရုအစိပ်ပုံသုံးခဲ့တာတွေနဲ့ပတ်သက်ပြီး RFA အနေနဲ့တိကျအတိမပြုနိုင်ပါဘူးရှင်။စကောင်စီအကျဉ်းဥစည်းဌာနလာအောက်ကထောင်အာဏာပိုင်တွေအနေနဲ့နိုင်ငံရေးအကျဉ်းသားအရေးပေါ်လူနာတွေကိုထောင်ပြင်ပဆေးရုံတွေမှာကုသနိုင်ရေးအချိန်နဲ့တပင်းညီပို့ဆောင်ပေးဖို့အပါအဝင်အချက်၄ချက်ကိုအမြန်ဆုံးဆောင်ရွက်ပေးဖို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကမနေ့ကတောင်းဆိုလိုက်ပါတယ်။ထောင်ဝင်စာမှာထည့်ပေးတဲ့ဆေးဝါးတွေကိုကန့်သတ်ပိတ်ပင်တာထောင်တွင်းဆေးဝါးစောင့်ရှောက်မှုအလုံးလောက်မရရှိတာနဲ့အရေးပေါ်လူနာတွေကိုအချိန်နဲ့တပင်းညီပြင်ပဆေးရုံတွေကိုပို့ဆောင်ပြီးဆေးကုသခွင့်မရတဲ့အတွက်တည်ဆုံးရတာလို့ PPNN ကြေညာချက်မှာထောက်ပြထားပါတယ်။ဒီချက်တွေကိုအကျဉ်းဥစည်းဌာနကအမြန်အကောင့်ထဲပို့ရင်အကျဉ်းထောင်ထဲမှာတည်ဆုံးရတဲ့ဖြစ်ရက်တွေရော့ကျသွားမှယုံကြည်တယ်လို့ PPNN တာဝန်ရှိသူကိုတိုက်ထွန်းက RFA ကိုပြောပါတယ်။2023ကနေ2024အောက်တိုဘာ9ရက်နေ့အထိနှစ်နှစ်နီးပါးအတွင်းနိုင်ငံတဝန်းအကျဉ်းထောင်တွေမှာဆေးဝါးစောင့်ရှောက်မှုအလုံးလောက်မရတဲ့အတွက်နိုင်ငံရေးအကျဉ်းသားအယောက်30တည်ဆုံးခဲ့တယ်လို့ဆိုပါတယ်ရှင်မန္တလေးဒေသဂျာကာလာနိုင်ငံရေးအစီအမံဖော်ထုတ်မှုဆိုင်ရာချိတ်ဆက်ညှိနှိုင်းရေးနဲ့မူကျန်းရေးဆွဲရေးလုပ်ငန်းကော်မတီကိုအစုအဖွဲ့6ခုကကိုယ်စားလှယ်43ရောင်းနဲ့ဖွဲ့စည်းလိုက်တယ်လို့ကြေညာချက်ထုတ်ပြန်လိုက်ပါတယ်အောက်တိုဘာ၈ရက်မှာလွှတ်တော်ခေါ်ယူပြီးဖွဲ့စည်းလိုက်တာလို့အဲ့ဒီကော်မတီလွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကိုယ်စားလှယ်ဦးမြင့်အောင်မိုးက RFA ကိုပြောပါရယ်ဒီကော်မတီဖွဲ့လိုက်တာကိုအမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကဂုဏ်ပြုကြောင်းတဝန်လွှာပေးပို့ခဲ့ပြီးဂျာကာလာစီမံဟာမန္တလေးဒေသအတွက်တော်လှန်ရေးကာလရဲ့ရှေ့ဆောင်လမ်းပြမြေပုံဖြစ်တယ်လို့အသွင်ကူးပြောင်းရေးကာလရဲ့လမ်းစာလည်းဖြစ်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းပြောပါရယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်ကိုစစ်ကောင်စီကလေကြောင်းကတိုက်ခိုက်တဲ့အတွက်တီလာရှင်တပါပြန်လွန်တော်မူခဲ့ပြီးဒေသခံ၂ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကမနေ့ကသတင်းထုတ်ပြန်ပါတယ်။ည10နာရီကျော်မှာတီဘောမြို့နယ်နန်းကုံကျေးရွာနယ်ရက်ကွက်၃ခုကိုဘုံကျဲချိန်မှာနန်းကုံကျေးရွာဘုံကြီးကျောင်းနယ်ဘုံကျရောက်ပောက်ကွဲခဲ့တာပါ။ဒါ့အပြင်တောင်မြို့ရက်ကွက်ပန်တိန်တောင်ရက်ကွက်နဲ့အုတ်ချင်းရက်ကွက်ကအိမ်ဆက်လုံးကျော်လည်းထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်။အလားတူညနေ3နာရီလောက်မှလဲစစ်ကောင်စီကဝိုင်းတွဲလေရင်နဲ့ရွှေချောင်းရက်ကွက်နဲ့ပန်တိန်တောင်ရက်ကွက်တွေထဲကိုဘုံးဆယ်လုံးလာရောက်ကျဲချခဲ့တဲ့အတွက်ရွှေချောင်းရက်ကွက်အုပ်ချုပ်ရေးမှူးရုံးနဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့ရတယ်လို့ဆိုပါတယ်ရှင်။လာအိုနိုင်ငံကိုဒီလ10ရက်နဲ့17ရက်အတွင်းအိန္ဒိယဝန်ကြီးချုပ်မိုဒီတွားရောက်တဲ့အခါပဋိပက္ခဆက်ဖြစ်ပွားနေတဲ့မြမအရေးဆွေးနွေးဖို့ရှိရလို့ ANI ကမနေ့ကဖော်ပြပါတယ်မြမအရေးကိုအပြန်လှန်ဆွေးနွေးရေးကပဲအဖြစ်ရှင်းနိုင်မယ်လို့လည်းနိုင်ငံသားရေးဝန်ကြီးဌာနကပြောပါရယ်။ဝန်ကြီးချုပ်မိုဒီဟာ22ကြိမ်မြောက်အာဆီယံအိန္ဒိယထိပ်သီးဆွေးနွေးပွဲနဲ့19ကြိမ်မြောက်အရှေ့အာရှအစည်းအဝေးတက်ရောက်ဖို့အာဆီယံရှစ်တောင်အာရှနိုင်ငံများအသင်းထိပ်သီးဆွေးနွေးပွဲကျင်းပနေတဲ့လာအိုနိုင်ငံကိုတွားရောက်မှာပါ။လွန်ခဲ့တဲ့3နှစ်စစ်တအာဏာသိမ်းလိုက်ချိန်ကစပြီးမြမအခြေအနေတင်းမာနေပြီးအကြမ်းဖက်မှုတွေနဲ့တိုက်ပွဲတွေဖြစ်ပွားတဲ့သတင်းတွေလည်းရရှိတဲ့အတွက်ဒေသရင်းလုံခြုံရေးကိုစိုးရိမ်ရတယ်လို့ဆိုပါရယ်။သက်ဆိုင်သူအားလုံးဆေးဆက်ဆွေးနွေးရာကမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်သွားရေးကိုအိန္ဒိယကအမြဲမပြတ်ပြောကြားနေရလို့လည်းသတင်းမှဖော်ပြပါရရှင်။
နမြင့်ထဲငါးဖန်းနေတော့အာရခတက်တော်အေအေကတစားကန်အဖြစ်ဖန်းစည်းသွားတဲ့တငါတဲ့900ကိုဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ဘီဂျီဘီကိုမနေ့ကမိုးလဲတနိုင်ခွဲမှာအေအေကပြန်လဲလွှဲအပ်လိုက်ပါတယ် BGB ကလည်းတပ်ဆိုင်ရာမိသားစုတွေစီတငါတဲ့တွေကိုပြန်အနှံလိုက်တယ်လို့ BSS သတင်းကဖော်ပြပါတယ်ဆွဲသိမ်းမိုးနဲ့ငါးဖန်းဖို့နမြင့်ကိုအသွားတငါတဲ့တွေကိုအေအေကဒီလ9ရက်ကဖန်းစီလိုက်တာပါ တငါတယ်ရီဟာဘင်္ဂလားဒေ့ရှ်မြန်မာရေနယ်နိမိတ်မြင်းကိုမှားယွင်းဖြတ်တန်းပြီးမြန်မာရေပိုင်နက်ထဲဝင်လိုက်တာနဲ့တပြိုင်တည်းဖမ်းဆီးခံရရုံမကတရားမဝင်ဝင်ရောက်မှုနဲ့တင်းမောကိုပါအေအေကသိမ်းဆီးခဲ့ပါတယ်2019မှာဘင်္ဂလားဒေ့ရှ်ကိုရိုဟင်ဂျာတွေအလုံးရင်းနဲ့ဝင်ရောက်လာတဲ့နောက်ပိုင်းနမ်မြန်မာငါးဖက်နာကိုတင်းတင်းကြပ်ပိတ်ပင်ထားပါတယ်ဒါပေမဲ့ဘင်္ဂလားဒေ့ရှ်တ
တွေကို RFA Burmese Facebook Page, YouTube, Instagram, Telegram နဲ့ RFA Website စာမျက်နှာတွေမှာအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ်။အားလုံးပဲတာရတဲ့နေ့လေးဖြစ်ပါစေ။ကျွန်မသီရိမင်းစင်ပါရှင်။